ဟုတ်ကဲ့အားလုံးမင်္ဂလာပါဟုတ်ကဲ့ပါဒီတစ်ခေါက်မှာတော့ကျွန်တော်မိတ်ဆွေတကယ်ချင်းများကိုကျွန်တော်ဒီမြန်မာ investment တွေကျွန်တော် UTMS တွေကျွန်တော် paper map တွေပေါ့နော် paper map တွေကြည့်လို့ရမယ် Maprika ဆိုတဲ့ application ထဲမှာကျွန်တော်တွားရောက်ပြီးတော့ကြည့်လို့ရမှာပေါ့နော် Maprika ဆိုတဲ့ application ထဲမှာကျွန်တော်ဒီမြန်မာပြည်ရဲ့ကျွန်တော်မြေပုံတွေတမကကျွန်တော်ကဘာလုံးမှာရှိတဲ့မြေပုံပေါင်း16600ကိုကျွန်တော်ဒေါ်လာဆွဲပြီးတော့ကြည့်လို့ရမှာပေါ့နော်ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်ဒီ Maprika ဆိုတဲ့ application တွေကိုတွားပြီးတော့ကျွန်တော်ဒီ application လေးကဘာတွေပြုလုပ်လို့ရလဲကျွန်တော်မြေပုံတွေကိုဘယ်လို download ဆွဲပြီးတော့ကြည့်မလဲဆိုတာကိုကျွန်တော်ဒီဗီဒီယိုမှာကျွန်တော်ပြောပြပေးမှာဖြစ်တဲ့အတွက်ကိုမိတ်ဆွေတို့စိတ်ဝင်စားရင်ဖြင့်ကျွန်တော်ဗီဒီယိုလေးကို like ပါပြီးဆုံးဖြတ်ကြည့်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်ဒီ application တွေကိုကျွန်တော်တွားပါမယ်ဟုတ်ပြီနော် application နဲ့ဖွင့်လိုက်ရင်ကျွန်တော်ဒီစာမျက်နှာလေးနဲ့ကျွန်တော်ပေါ်နေပါလိမ့်မယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ဒီညာဘက်အပေါ်တောင်းကဒီ logo လေးကျွန်တော်နှိပ်လိုက်မှာပါနော်နှိပ်ကြည့်လိုက်ရင်ကျွန်တော်တို့ online match type ပေါ့နော် online match type ဒီမှာကျွန်တော်တို့ Google route တွေရှိမယ် Google satellite map တွေကျွန်တော်ကြည့်လို့ရမယ်ဒီ map type ပေါင်းကျွန်တော်တို့ဒီ6ခုကိုဒီမှာကိုကြည့်ရင်လည်း match type ကိုဒီမှာ online match type နဲ့ကျွန်တော်ကြည့်လို့ရမယ်နော် Google satellite ပေါ့နော်ဒါအမျိုးမျိုးပြောင်းပြီးမှမိတ်ဆွေတို့ကြည့်လို့ရမှာဖြစ်ပါတယ်ဘေး map တွေလည်းရှိတယ်နော်ဘေး satellite map တွေလည်းရှိတယ်ကျွန်တော် Google satellite map တွေလည်းရှိပါတယ်ဒီမှာမိတ်ဆွေတို့ map type ကိုရွေးပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်ဒါကကြတော့ကျွန်တော် online map ပေါ့နော်ဒါကကြတော့ online map ဖြစ်ပါတယ် online map type ပေါ့နော်ဒီအပေါ်ထောင်းက down arrow များလေးကိုကျွန်တော်နှိပ်လိုက်ပါမယ်ဟုတ်ပြီ down arrow များကိုနှိပ်လိုက်ရင်ကျွန်တော် all maps ပေါ့နော်ဒီမှာတွေ့ရဒီမှာမြေပုံပေါင်း16600 maps ရှိပါတယ်ဒါလေးကိုကျွန်တော်မိတ်ဆွေတို့ download လုပ်ပြီးတော့ကြည့်လို့ရမှာပေါ့နော်ဟုတ်ပြီဒါဆိုတော့ကြည့်ကျင်တယ်ဆိုရင် all maps ကိုကျွန်တော်နှိပ်လိုက်မယ်ဟုတ်ပြီနော် all maps ကိုနှိပ်လိုက်ရင်ကျွန်တော်နေရာပိုင်းရှိမယ်ကျွန်တော်နေရာပိုင်းရှိမယ် on map ရှိမယ်ကျွန်တော် my maps ပေါ့နော်ဒါတွေကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီနေရာပိုင်းထဲမှာကြတော့ကျွန်တော်ဒီမှာ UTN ဒီမှာနော်မြန်မာနိုင်ငံက UTN မြေပုံတွေတွေ့ရမယ်ဒီမှာဆွဲချလိုက်ရင်ကျွန်တော်မြေပုံပေါင်း16600ကိုမိတ်ဆွေတို့တစ်ခုချင်းတွားပြီးတော့ download ဆွဲကြည့်လို့ရမှာပေါ့နော်ဒီကိုတစ်ခုချင်း download ဆွဲပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်ဒီမှာနော် on map ကိုကျွန်တော်နှိပ်ကြည့်မယ် on map ကိုနှိပ်ကြည့်လိုက်ရင်ကျွန်တော်ဒီမှာခုနကကျွန်တော်မြေပုံပေါင်း16000ကိုကျွန်တော်ဒီ on map မှာကျွန်တော်တို့ဒီမြားကောင်းနီလေးနဲ့ကျွန်တော်ဖော်ပြပေးထားတာကိုကျွန်တော်တွေ့ရမှာပေါ့နော်အဲ့မှာကျမှကျွန်တော်တို့ဒီမှာရှာပြီးတော့ကျွန်တော် keyword နဲ့ရှာလိုက်မယ် keyword နဲ့ရှာပြီးတော့ဒီမှာ keywords ကိုဒီကျွန်တော်မြေပုံနာမည်ပေးထားတဲ့ keywords ကိုကျွန်တော်ဒီမှာရိုက်ထည့်ပြီးမှဥပမာကျွန်တော်ကဏ္ဍတစ်ခုရိုက်ထည့်လိုက်မှာပေါ့နော်ရှာလိုက်တဲ့ကြတဲ့ဒီမှာနော်ဒီ keyword ရှိတဲ့နေရာတွေကိုကျွန်တော်ဒီမှာဖော်ပြပေးတာကိုတွေ့ရှိရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါလေးကိုကျွန်တော်အများကောင်းနေလေးတစ်ခုနှိပ်ကြည့်လိုက်မယ်ပြီးတဲ့ကြရင်ကျွန်တော်ဒီမြေပုံလေးကိုကျွန်တော်ထောက်လိုက်မယ်ပြီးရင် install ကိုကျွန်တော်နှိပ်ပါမယ်ဟုတ်ပြီနော်ဒါဆိုတော့ install လုပ်လို့ပြီးသွားပြီပေါ့နော် view maps ပေါ့နော်ဒါ view ကြည့်မှာဆိုတော့ကျွန်တော် view maps ကိုကျွန်တော်နှိပ်ကြည့်လိုက်မယ်ဒီမှာနော်ဒီမြေပုံကိုကျွန်တော်တို့ဒီမှာကြည့်လို့ရပြီပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်နောက်တစ်ခုလည်းမြန်မာနိုင်ငံနဲ့မြေပုံပဲကျွန်တော်တွားကြည့်မယ်တွားကြည့်မှာဆိုတော့ကျွန်တော်တို့ all map ကိုကျွန်တော်နှိပ်လိုက်မယ်all map ကိုနှိပ်ပြီးတော့ all map ကိုကျွန်တော်နှိပ်မှာပေါ့နော် all map ကိုကျွန်တော်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမြန်မာနိုင်ငံတွေကိုကျွန်တော်တွားကြည့်မယ်ဒါကြတော့ကျွန်တော်တို့ဒီမြေပုံတင်ထားတဲ့နေရာလေးတွေကိုပြထားတာပါနော်ဒီမြောက်ကောင်းနေလေးနဲ့မြေပုံတင်ထားတဲ့နေရာလေးတွေကိုပြထားတာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်ဒီမှာနော်ဒီမှာနော်ဒီရဲ့မြောက်ကောင်းနေလေးကိုကျွန်တော်နှိပ်ကြည့်လိုက်မယ် sampler ပုံပေါ့နော် sampler ပုံ 1 is match ဆိုမှပေါ်ပြပေးနေတာတွေ့ရှိရဖြစ်ပါတယ်ဟုတ်ပြီဒါလေးကိုကျွန်တော်ကြည့်နေတာပေါ့နော်ကြည့်နေဆိုရင်တော့ကျွန်တော်တို့ဒီမှာ
ဒီမြေပုံလေးနဲ့ကိုကျွန်တော်ထောက်ကြည့်လိုက်မယ်ပြီးရင် install လုပ်ပေးရမှာပါเนาะကျွန်တော် install ကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုတော့ကျွန်တော်တို့ download ဆွဲနေပြီเนาะခဏလောက်စောင့်ပေးပါdownload ဆွဲနေပြီပေါ့เนาะinstall ကိုကျွန်တော်ပြန် install download ဆွဲပြီးတော့ကျွန်တော် install လုပ်နေတာပါเนาะview map မြေပုံကိုကြည့်မှဆိုတော့ကျွန်တော် view map ကိုကျွန်တော်နှိပ်ကြည့်လိုက်မယ်ဟုတ်ပြီเนาะဒါဆိုတော့ဒီ sample ပုံရဲ့ကျွန်တော်တို့ 1inch map ပေါ့เนาะ 1inch map တစ်ခုကိုကျွန်တော်တို့ဒီမှာတွေ့ရပြီပေါ့เนาะရောက်နေတဲ့နေရာတွေကိုကျွန်တော်ဒီ 1inch map မှာတွားကြည့်လို့ရမှာပေါ့เนาะဒီ 1inch map ကို download ဆွဲပြီးတော့ကျွန်တော်ကြည့်လို့ရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်နောက်တက်နေအောင်တွားကျင်တယ်ဆိုရင်ဒီ down arrow များလေးပဲကျွန်တော်နှိပ်လိုက်မှာဖြစ်ပါတယ်ပြီးရင် all map ကိုကျွန်တော်ပြန်နှိပ်ကြည့်လိုက်မယ်ကျွန်တော်အခုပြောပြပေးမှာ index map ပေါ့နော်မြန်မာ index map ကိုကျွန်တော်တွားပြီးတော့ကြည့်မှာဖြစ်ပါတယ်ဒီမှာနော် index map ကိုကျွန်တော်နှိပ်ကြည့်လိုက်မယ်ပြီးရင် install ကိုကျွန်တော်နှိပ်ပါမယ်ခဏလောက်စောင့်မယ်နော်ကျွန်တော် download ဆွဲနေတာဖြစ်တဲ့အတွက်ကိုပြီးတဲ့အခါကျရင်ကျွန်တော် view map ကိုကျွန်တော်နှိပ်ပါမယ်ဟုတ်ပြီနော်ဒါဆိုတော့ကျွန်တော်ဒီမှာမြန်မာ index map ကိုကျွန်တော်ဒီမှာကြည့်လို့ရပြီပေါ့နော်ကို GPF ဖွင့်ထားရုံနဲ့ကျွန်တော်ဒီမြန်မာ index map ကိုကျွန်တော်တို့ဘယ်နဲ့မြေပုံအချက်မှာရောက်ရှိနေတယ်ဆိုတာကိုကျွန်တော်တို့ဒီမှာတွက်ကြည့်လို့ရမှာဖြစ်တာပေါ့နော်ဒါကြောင့်ကျွန်တော်မြန်မာ index map ပေါ့နော်ကျွန်တော်တို့ဒီမြေပုံအချက်ရဲ့ကျွန်တော်တို့ဘယ်နေရာတွေမှာဘယ်မြေပုံကိုရောက်ရှိတဲ့နေရာကကျွန်တော်ဘယ်မြေပုံအချက်မှာရောက်ရှိနေတာကိုဒီ index map နဲ့ကျွန်တော်ကြည့်လို့ရမှာပေါ့နော်ဟုတ်ကဲ့ပါဒါကြတော့ index map ဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်နောက်တစ်ခုကိုကျွန်တော်တွားကြည့်ပါမယ် all map ကိုပဲကျွန်တော်နှိပ်ကြည့်လိုက်မယ် my map ပေါ့နော်နေရာပိုင်းကျွန်တော်ဖော်ပြပေးခဲ့ပြီ on map ဆိုတာကြတော့ကျွန်တော်တို့ဒီမြကောင်းဒီလေးနဲ့ဒီမိပုံတွေတင်ထားတဲ့နေရာတွေကိုကျွန်တော်တို့ဒီမြကောင်းဒီလေးနဲ့ကျွန်တော်ဖော်ပြပေးထားတာပေါ့နော် my map ဆိုတာကကြတော့ခုနကျွန်တော် download ဆွဲထားတဲ့မြေပုံတွေကိုကျွန်တော်တို့ဒီမှာပြန်ပြီးတော့ကြည့်လို့ရမှာပေါ့နော် sample ပုံ 1inch ကိုကျွန်တော်နှိပ်ကြည့်လိုက်ရင်လည်း view map ကိုနှိပ်ကြည့်လိုက်ရင်ခုနနေရာတွေကိုကျွန်တော်ဆွဲထားတဲ့မြေပုံတွေကိုကျွန်တော်ဒီမှာကြည့်လို့ရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီဘယ်ဘက်အပေါ်တောင်းကမြင်းတုံးချောင်းလေးကျွန်တော်နှိပ်ကြည့်လိုက်မယ်မြင်းတုံးချောင်းနှိပ်ကြည့်လိုက်ရင်တော့ကျွန်တော် all map ဆိုတာကြတော့ခုနအတိုင်းပဲကျွန်တော်တို့ဒီနေရာပိုင်းတို့ on map တို့ကျွန်တော်တို့ဒီ my map တို့မှာရောက်သွားမှာပေါ့နော် all map ကိုနှိပ်ကြည့်လိုက်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့အမြင့်တုံးချောင်းနှိပ်ပြီးတော့ create map ပေါ့နော် create map ဆိုတာကြတော့ကျွန်တော်တို့ဒီမြေပုံ paper map ကိုကျွန်တော်တို့ဓာတ်ပုံရိုက်ပြီးတော့ကျွန်တော် screen guide ဒီထည့်သွင်းမှာပေါ့နော် online to offline ပေါ့နော် online to offline ကိုကျွန်တော်နှိပ်ကြည့်လိုက်မယ် online to offline ကိုနှိပ်ကြည့်လိုက်ရင်ကျွန်တော်တို့bin satellite ကိုကျွန်တော်နှိပ်ကြည့်လိုက်မယ်နေရာတွေကျွန်တော် download ဆွဲခြင်းတဲ့နေရာတွေကိုကျွန်တော်zone အတိုး short ပေါ့နော်zone အတိုး short ကျွန်တော်တို့ထားပြီးတော့ကျွန်တော် download ဆွဲလို့ရမှာဖြစ်ပါတယ် online to offline ပေါ့နော်ကျွန်တော်တို့ဒီ live မရှိတဲ့အချိန်တွေမှာလည်းကျွန်တော်တို့အသုံးပြုလို့ရမှာပေါ့နော်ဒီမြေပုံတွေကိုမြေနေရာတစ်ခုကိုကျွန်တော်တို့ download ဆွဲကြည့်မှာဖြစ်ပါတယ်ကျွန်တော်ဒီနေရာလေးကျွန်တော် download ဆွဲကြည့်မှာပေါ့နော် download ဆွဲကြည့်မှာဆိုတော့ကိုလိုချင်တဲ့အနေထားမြေပြင်အနေထားကိုရရှိပြီဆိုရင်တော့ကျွန်တော် download
ကိုကျွန်တော်နှိပ်လိုက်မှာဖြစ်ပါတယ်ကျွန်တော် download ကိုနှိပ်လိုက်မယ် download ကိုနှိပ်လိုက်ရင်ကျွန်တော် mesh name ပေါ့နော်ကျွန်တော်ဒီမှာမြေပုံရဲ့နာမည်တွေကိုကျွန်တော်ပေးရမှာဖြစ်ပါတယ် mesh 1ပေါ့နော်ကျွန်တော် mesh 1ဆိုမှပေးလိုက်မယ်ပြီးတဲ့အခါကျရင်ကျွန်တော်ဒီမှာ download mesh ကိုပဲကျွန်တော်နှိပ်လိုက်မှာဖြစ်ပါတယ်ဒါဆိုတော့ကျွန်တော် download ဆွဲနေပြီပေါ့နော်နားတော့စောင့်မိပါကျွန်တော် download လုပ်နေပြီပေါ့နော်ဒါဆိုတော့ကျွန်တော်တို့ဒီမှာ download တစ်ခုဆွဲလုပ်ပြီးပြီပေါ့နော်ဟုတ်ပြီဒါဆိုတော့ကျွန်တော်တို့ဒီခု game ကိုကျွန်တော် download ဆွဲထားတာပဲဖြစ်ပါတယ်ဒါဆိုရင်ဒီမှာ download ဆွဲလုပ်ပြီးတော့ဖြစ်ပါတယ်ဒါကြတော့ online to online ပေါ့နော်ဒါလည်းကျွန်တော်တို့ဒီမြေပုံတွေကိုကျွန်တော်တို့ download ဆွဲလို့ရမယ့်နည်းလေးပေါ့နော် online မဲ့တိုက်မှာကျွန်တော်တို့ဒီ online to online ကိုနှိပ်ကြည့်လိုက်တော့ online မဲ့တိုက် online mesh တိုက်ကကျွန်တော်တို့6မျိုးကိုကျွန်တော်တို့ဒီမှာ download ဆွဲလို့ရမှာဖြစ်ပါတယ် pin စတက်လိုက်တဲ့ pin root တို့ကျွန်တော် GIS wall တို့နော်ဒါတွေကိုကျွန်တော် download ဆွဲလို့ရမှာဖြစ်ပါတယ်ဒီမှာနော်ကျွန်တော်တို့ဒီနီလန်းလေးကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီမြေပြင် UTM မြေပုံတွေကျွန်တော်တို့ဒီမြန်မာ index map တွေကိုကျွန်တော်တို့ကိုလိုချင်တဲ့ကျွန်တော်မြေပုံတွေကိုကျွန်တော်ဒီမှာ download ဆွဲပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်ဒီဗီဒီယိုမှာကျွန်တော်လာရောက်ပြီးတော့ကျွန်တော်ပြောပြပေးခြင်းဖြစ်ပါတယ်မိတ်ဆွေတို့ကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးတော့အကျိုးတစုံတရာရရှိခဲ့တယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကိုမိတ်ဆွေတို့ subscribe လုပ်ရသေးရင်တော့ကျွန်တော် subscribe လေးလုပ်ပေးခဲ့ပါမိတ်ဆွေတို့ရဲ့တကယ်ချင်းများတီးရှိအောင်လို့လည်းကျွန်တော် like and share လေးလုပ်ပေးခဲ့ပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာကျွန်တော်ပြန်တွေ့ကြပါမယ်